ုဒီဗီဒီယိုထဲမှာတွေ့မြင်နေရတဲ့ဖုန်းကြီးကလက်ရှိတောင်ကိုရီးယားနိုင်ငံရဲ့ social media သုံးဆဲသူတွေကြားမှာအရန်ပေါ်ပူလာဖြစ်နေပါတယ်။ဒါအပြင်နိုင်ငံခြားမီဒီယာတွေကပါဆရာတော်ရဲ့အကြောင်းဖော်ပြနေတဲ့အထီတော်နာမည်ကြီးနေပါတယ်။ဆရာတော်နဲ့လက်ပဲ2000တောင်းနိုင်မဲ့တိုးပက်ကိရှာဆိုရင်လည်းလက်မဆရောင်းတဲ့အချိန်ကနေ4နာရီတွင်းအကုန်ရောင်းထွက်ခဲ့ပါတယ်။ဒါဆိုဒီဆရာတော်ကဘယ်သူလဲ။အခုလိုနေရင်းချင်းနာမည်ကြီးလာတာကရောဘာကြောင့်လို့ထင်ပါလဲ။တောင်ကိုရီးယားနိုင်ငံဂါဟီဂန်မှာတည်ရှိတဲ့အကြီးဆုံးဘုန်းကြီးကျောင်းဖြစ်တဲ့ဟွန်ဆာဘုန်းကြီးကျောင်းဟာဗုဒ္ဓဘာသာယဉ်ကျေးမှုတွေကိုလေ့လာနိုင်မဲ့ဖြော်ပြညာဤခီးစဉ်တစ်ခုကိုရောင်းချခဲ့ပါတယ်အဇောဝညာဤခီးစဉ်မှာဘုံဘုံတပါးနဲ့အတူလက်ဖဲ့အတူတောက်ဖို့အစီအစဉ်တစ်ခုပါဝင်ခဲ့ပြီးဒီအစီအစဉ်မှာပါဝင်မဲ့ဘုံဘုံကတော့ဘုနာကတွေ့မြင်ခဲ့ရတဲ့ဆရာတော်ဘုံကျုံးပဲဖြစ်ပါတယ်လူငယ်တွေဟာဆရာတော်ဘုံကျုံးနဲ့လက်ဖဲ့အတူတောက်သုံးခွင့်ရဖို့အတွက်အဆိုပါညာရီခီစဉ်ကိုအလူရပိုကင်တင်ခဲ့ကြပါရယ်။ဘာကြောင့်လူတွေကဖုံဖုံပွန်ကျုံနဲ့အခုလိုလက်ဖက်တူတောက်ချင်ကြတာလဲ။ဘုံတကူကြီးတဲ့ဆရာတော်မလို့လား။ဘူးမြာခတ်တဲ့ဆရာတော်ဖြစ်လို့လား။အဖြေမှန်ကတော့ဒီလိုပါ။ဆိုရှယ်မီဒီယာပေါ်မှာပန်းမွှင့်ဆရာတော်ဆိုတဲ့နာမည်ပြောင်းနဲ့လူတွေသိကြတဲ့ဖုံဖုံပွန်ကျုံဟာသူ့ရဲ့ဘုံကြီးဘဝနေ့စဉ်လှုပ်ရှားမှုပုံရိပ်တွေ၊ဗုဒ္ဓဟောကြားခဲ့တဲ့ဘဝနေနည်းဆုံးမစာတွေကိုစာတိုလေးတွေရေးသားပြီးသူ့ကိုယ်ပိုင် Instagram အကောင့်ကနေတင်လေးရှိသူပါ။ကေဘောအရော်လေးလိုချောမောလာပါတဲ့ရုပ်ရည်နဲ့ဘော်ဒီအချိုးစားကြောင့်ဖုံဖုံပွန်ကျုံဟာဆိုရှယ်မီဒီယာပေါ်မှာနေရင်းချင်းဆိုသလို follower တွိုးလာခဲ့ပြီးတဟုန်လို့နာမည်ကြီးလာခဲ့ပါတယ်။ဖုံဖုံပွန်ကျုံကိုလူတွေကဘာကြောင့်ပန်းမွှင့်ဆရာတော်လို့ခေါ်ရတာလဲ။ဒီအကြောင်းကိုဖုံဖုံကအတိတ်ပဲနဲ့တကွာအခုလိုရှင်းပြထားပါတယ်။မြင့်မြတ်တဲ့ပညာရဲ့တစ်ခုကိုလက်တွေ့ကျင့်သုံးနေတဲ့သူဟာပန်းပွင့်ဖြစ်ပြီးအဆိုပါပန်းကတခြားသူတွေအတွက်လည်းနှဆိုင်နဲ့မွေးရည်နဲ့တွေထုတ်ပေးတဲ့ပန်းဖြစ်တဲ့။ဒါကြောင့်သူလက်တွေ့ကျင့်သုံးနေတဲ့ဗုဒ္ဓဘာသာကိုတခြားသူတွေအတွက်လည်းဝေမျှပေးနိုင်တဲ့ပန်းပွင့်နဲ့တူတဲ့သူဖြစ်ချင်တယ်ဆိုတဲ့ရည်ရွယ်ချက်ဖြစ်တယ်လို့ဆိုပါတယ်။ဒါကြောင့်လေဘုံဘုံကဗုဒ္ဓဘာသာကိုအခုခေတ်လူငယ်တွေစီပြန်ပွားရောက်ရှိဖို့ဆိုတဲ့ရည်ရွယ်ချက်နဲ့လူငယ်တွေအသုံးများတဲ့ social media platform တွေကိုအသုံးပြုပြီးဘုံကြီး influencer တယောက်ဖြစ်လာခဲ့ပါတယ်။ပန်းပွင့်ဆရာတော်ရဲ့ရည်ရွယ်ချက်ကအောင်မြင်တယ်လို့ဆိုနိုင်ပါတယ်။လက်ရှိမှာဆရာတော်ဟာ IG follower ပေါင်း 28,000 ကျော်ရရှိနေပြီဖြစ်ပြီး follower အများစုကအသက် 20 နဲ့ 30 ကျော်လူငယ်တွေဖြစ်ပါတယ်။အဇဝါလူငယ်တွေဟာပမွင့်ဆရာတော်ရေးသားတဲ့ဗုဒ္ဓရဲ့ဘဝနေနည်းစာအတိုလေးတွေကိုစိတ်ဝင်စားကြပြီးဗုဒ္ဓဘာသာရဲ့အကြောင်းကိုလေ့လာကြပါတယ်။ဒါ့အပြင်ဟွန်ဆာဘုန်းကြီးကျောင်းဟာလည်းပန်းတပုံပြိုင်ပွဲ၊ယောဂပြိုင်ပွဲတွေနဲ့ရုပ်ရှင်ဂီတပွဲတော်ပါထည့်သွင်းပြီးဘုန်းကြီးကျောင်းကိုလူငယ်တွေရောက်လာဖို့အစီအစဉ်များစွာပြုလုပ်လျက်ရှိပါတယ်။အခုလိုလူငယ်ဘုန်းကြီး influencer တယောက်ပေါ်လာတာဟာဗုဒ္ဓဘာသာစီးမြင်တွေရငင်းပွားစရာကိစ္စတစ်ခုဖြစ်နေပေမယ့်တိုးတက်မှုနှုန်းမြင့်လာတဲ့ခေတ်မှာယခုခေတ်လူငယ်တော်တော်များများဟာဘာသာရေးပေါ်တတ်ဝင်ယုံကြည်မှုအားလေလာအားတွေရောလာကြတာကလည်းအမှန်ဖြစ်နေပါတယ်။အရင်ခေတ်ကလိုအရန်ခက်ခဲလေးနဲ့ပြီးရှေ့လျားတဲ့တရားဓမ္မတွေထက်ဗုဒ္ဓဟောခဲ့တဲ့ဘဝနေနည်းတွေကိုပုထုဇဉ်တွေနဲ့နှီးစပ်အောင်ပြောပြပေးနိုင်တဲ့ဆရာတော်တွေရဲ့ဓမ္မတွေကိုပုံမနာဆင်လာကြတာအမှန်ပဲဖြစ်ပါတယ်။ Always remember, success is not final and failure is not fatal. ဒါကြောင့်ဗုဒ္ဓရဲ့အဆုံးအမတရားဓမ္မတွေကိုလူငယ်တွေသိရှိစေဖို့အခုလို social media platform တွေကနေတစင်သူတို့စိတ်ဝင်စားစေတဲ့ဘဝနေနည်းစာအတိုလေးတွေရေးပြီးတင်ဆက်တာမျိုးဘုန်းကြီးတွေရဲ့နေ့စဉ်ဘဝနေထိုင်မှုပုံစံကိုဓာတ်ပုံဗီဒီယိုတွေနဲ့တင်ဆက်ပြီးသူတို့နဲ့ဆက်သွယ်ဖို့ကြိုးစားတာဟာလည်းမှားတယ်လို့မဆိုတာပြန်ပါဘူးအခုကြည့်နေတဲ့ပရိသတ်တွေရောအမွင့်ဆရာတော်ဘောဘလို့ထင်မြင်မိပါလဲဘုံဝင်ရွေချက်ကရှင်းဆက်ရောအောင်မြင်မယ်လို့ထင်ပါသလားအခုဗီဒီယိုကနေဝေးစရာတစ်ခုရရှိစေမယ်ဆိုရင်ကျွန်တော်တို့ရဲ့ channel ကို follow လုပ်ခဲ့နိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်